mingla ba PTT channel ma a chi so ba ye tamin name ya myanaw ba di ni ye video file le ma so yin no submission cha pya le o dasei yai pya pi ma ba pi do dasei yai chein ma le ma khu aw perfect phit aw belo yai am le so da le ko shin pya pe wa ma ba cha pya o dasei yai de chein ma so yin totto mya mya le ko da ro abu ma pyan na ro anada di sait mwin na ro phit tat ba de di pyatana ye o ma phin aw nyama ne atu dasei yai ji ya aw no แกตาสอยินซับมิชชั่นจอบยาเลโอดีไซน์ให้มั้ยสอยินปิสิยะมั้ยปิสิเลเนี่ยก็ดีไซน์ปုံเยบูกันเต้เยอปูกูเปียงมั้ยราบาบยาเยพี่รอปูพี่เซโหลผิดไปได้อารมณ์ปิสิบีสอยินเนาะญาติเนี่ยดูดีไซน์ให้จ่ายอ่ะอะยินซ้องจอบยาเนี่ยปรินท์เอาตาได้สายยกโกตีจอกสากะปะยะบาแม้สายยกโกปรินท์เอาแต่เฉยมาจอบยาแท้ปုံเน้งเงินจี้แช่ပြီးတော့ထုတ်ပြရပါမယ် ดีๆจ้าๆขึ้นเนี่ยนักขันตาหน้าเนี่ยอ่ะตรงดีဖြစ်ပြီးတော့ကြည့်ရတာတဘာဝမကြတော့ပါဘူးโอเคဒါဆိုရင်စက်ကူကိုကြောက်ပြပေါ်ကြည့်ရအောင်နေရာမျိုးအောင်အမူကန်တက်ကလေးနဲ့ကပ်ပြရပါမယ်ပြန်ပြောလိုက်အတခေါ်ပါမယ် ถ้าซอยเนาะกะบี้ว่าบาบีถ้าซอยสปีเมชั่นสาเหยกะบี้อ่ะเนี่ยฮีบรัดเลโอผ่นไปได้บาเมอืมอปูจิ๋งเนี่ยสแกนเลียชื่อเสฉิ่งไปได้บาเมตะมัดทาได้อปูจิ๋งที่ยาอ๋อส่งไปได้บาเมตะมัดทาได้อปูจิ๋งยอดตาเนี่ยอปูกันขอบยาเลโอขึ้นไปได้บาเมกาลามะซ้นอ๋อสาเหยผิวโอขันไปได้บาเม ပြီးရင်အပူကူပြောင်းရော်ဘာပြားလေးကိုခင်းပေးရပါမယ်ဒီရော်ဘာပြားလေးကိုခင်းပေးရခြင်းအတော့ကြောက်ပြားမျက်နှာပြင်မညီညာတဲ့အသက်ကြောင့်အပူမပြတ်လာလို့လေခိုးရာတို့ဖြစ်တတ်ပါတယ်ဒါကြောင့်ဒီရော်ဘာပြားလေးကိုခင်းပေးရခြင်းဖြစ်ပါတယ်သတ်မှတ်ထားတဲ့အပူချိန်ကိုရောက်တာနဲ့မောင်းတန့်ကိုဆက်ချပြီးဒစရိုက်လို့ရပါပြီ ကဲဒီဆပ်မစ်မစ်ရှင်းစာရွက်အဖြစ်ကိုအသုံးပြုပြီးဒစရိုက်ရိုက်မယ်ဆိုရင်အပူချိန်နှစ်ရာစကန်လေးရရှိစေထားပေးရပါမယ်သူကအနည်းငယ်ပို့ထူတဲ့အတွက်ကြောင့်စကန်ပို့ပေးရခြင်းဖြစ်ပါတယ်ပြီးတော့ဖီးယားကိုလည်းခက်တင်တင်ထားပေးရပါမယ်အလန်းမီတန်ကြာနဲ့မောင်းတန့်ကိုဆက်တင်လို့ရပါပြီ ပြီးရင်ဆပ်မစ်မစ်ရှင်းစာရွက်ကိုခွာပေးရပါမယ်အရန်ပူပါရယ်နော်ခဏလေးအေးခိုင်မှာညီမနဲ့အတူအသေးစိတ်ကြည့်ကြအောင်ဒါဆိုရင်လုံးဝပါဖက်ဖြစ်ပါပြီနော်ရုတ်ထက်လည်းရမ်းလာပါတယ်ပုံကလည်းရမ်းလာပါတယ်ဒီခုချင်းလုံးဝမရှိပါဘူးနှာခမ်းသားအနားရည်လည်းရမ်းလာပါတယ်နော် ဒီလိုကြောက်ပြားကုန်ချမ်းလုပ်လေးတွေရခြင်းနေဆိုရင်တော့ညီမလေးတို့ရှိမှဝယ်ယူအားပေးနိုင်ပါရဲ့ရှင်။ကြောက်ပြားပုံစံအမျိုးမျိုးရှိပါလိမ့်ရှင်။ညီမလေးတို့ PTT Channel မှာ Heat Transfer Printing လုပ်ငန်းမှာလေးလာစောင့်ထားတဲ့နည်းပညာလေးတွေကိုအားလုံးသင်ပြအောင်ဆိုပြီးတော့အမြဲတမ်းမျှဝေတိစက်ပေးနေပါရဲ့နော်။အခြားမိကုန်းနဲ့လိုအပ်တာများရှိရင်လည်းညီမလေးတို့ကိုအောက်ပါအတိုင်းဆက်သွယ်မိမြန်နိုင်ပါတယ်။တရှိအားပေးမှုကိုအထူးပင်ကျေးဇူးတင်ပါတယ်ရှင်။